ခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗီဒင်းရီတရားများနဲ့လော့ဂီပညာရများကိုတင်ပေးနေတဲ့ ໄປຖ້າບໍ່ຕ້ອງສູ່ອັບပါແດ່ເມື່ອຊ່ວຍຍາດ້ວຍອະກ້ອງຊົງພິອອງຕິນເສັດໄປຫນີວ່າແດ່ເຈຊູຕິນມາແດ່ຂະຍະຄົນຍາດາດະມີອ່າລົງມິງລາວ່າສຍາກໍບີດິນຍະລິຍາສຍາທຸມຍ່າອອງພິບາແດ່ສຍາດີນີ້ບໍນໍສຍາໂອສຍາປະລິດແດດດີດໍດໍຍ້ຳຍາລາປ້ອງຈາແດ່ບໍນໍໂຫຄົນນະລາບ້ານຍາງວຍມະວິນມູບໍນໍໂຫອະຍ້ອງໄວ້ເລປ້າແດ່ທີແຊ່ເລມາບໍໂຫງວຍມະວິນພິດຫນີ
ငွေကြက်တဲကြတဲ့လူတွေများပါတယ်เนาะခုနှစ်လပိုင်းမှာစီးပွားရေးတွေလောက်ကိုင်းနေငွေကြီးတွေတော်တော်များများအဆင်မပြေကြဘူးဆရာကိုလည်းဆရာပြိတ္တတွေကလာပြောကြတယ်ပေါ့เนาะဆရာကြီးဟိုငွေအမြန်ဝင်စေမဲ့ရတရားလေးပေါ့เนาะပြောပြပေးပါငွေမဝင်ဖြစ်နေရတွေများနေပါတယ်ငွေကြီးတွေခက်ခဲနေပါတယ်အဲ့တော့ဆရာကဒီနေ့ပြောပြပေးသွားမယ့်ရတရားလေးကပေါ့เนาะငွေမဝင်ဖြစ်နေတဲ့သူတွေအတွက်ငွေအမြန်ဝင်စေမဲ့ရတရားလေးဖြစ်ပါတယ်ရတရားလေးရဲ့နာမည်ကငွေမဝင်ဖြစ်နေတဲ့သူတွေအကုန်လုံးငွေဝင်စေရန်ရတရားဖြစ်ပါတယ်ငွေကိုအမြန်ဝင်စေမဲ့အရန်အစွမ်းထက်တဲ့ရတရားလေးတစ်ခုကိုအားလုံးကတောင်းဆိုလို့ဆရာကပြောပြပေးသွားမှာဖြစ်ပါတယ်ဒီရတရားလေးကဆရာကိုယ်တိုင်တရားတွက်ချက်ပေးပြီးတော့မှရတရားပေးတာမို့လို့ပေါ့နော်ငွေဝင်စေရန်အာမခံပါတယ်ဒီရတရားပြုလုပ်ပြီးပြီဆိုတာနဲ့ဆရာတို့တပတ်အတွင်းမှာပဲငွေဝင်လာပါလိမ့်မယ်ငွေမဝင်ဖြစ်နေတဲ့သူတွေလည်းငွေဝင်လာလိမ့်မယ်ငွေဝင်နေနေတဲ့သူတွေလည်းငွေများများဝင်လာလိမ့်မယ်စီးပွားရေးတွေအလုပ်ကိုင်းတွေငွေရေးကြီးတွေခက်ခဲနေတယ်ဆိုရင်တော့မှတပတ်အတွင်းမှာပဲအဆင်ပြေစေမဲ့ရတရားလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်တေးတေးချာချာလေးလိုက်လို့ပါအရန်အစွမ်းထက်တဲ့ရတရားလေးတစ်ခုဖြစ်ပါတယ်ဒီရတရားလေးကိုဆရာတို့ငွေဝင်ခြင်းတဲ့သူတွေနော်ငွေများများဝင်ခြင်းတဲ့သူတွေငွေဝင်ကျန်းခြင်းတဲ့သူတွေအယောင်းဝယ်ကောင်းခြင်းတဲ့သူတွေစီးပွားရေးတွေအလုပ်ကိုင်းတွေငွေရေးကြီးတွေအစင်ပြေခြင်းတဲ့သူတွေတူးတီ3တီပေါက်ခြင်းတဲ့သူတွေအကျွေးကြည့်ခြင်းတဲ့သူတွေအကျွေးပြန်အားခြင်းတဲ့သူတွေငွေကြေးခက်ခဲနေလို့ငွေကြေးအစင်ပြေခြင်းတဲ့သူတွေအလုံးအမြန်ရခြင်းတဲ့သူတွေနိုင်ငံသားအမြန်သွားခြင်းတဲ့သူတွေနော်ကိုဖြစ်ခြင်းတဲ့ဆန္ဒကိုပြေးဝခြင်းတဲ့သူတွေဒီရတရားကိုတေးတေးချာချာလေးလိုက်လို့ပါဆရာတို့တပတ်အတွင်းမှာပဲတိတာထူးခြားစွာငွေဝင်လာလိမ့်မယ်ကိုယ့်ရဲ့လူဝင်ဆန္ဒတွေလည်းပြေးဝစေမယ့်ရတရားလေးတစ်ခုဖြစ်ပါတယ်နော်ဒီရတရားလေးကိုဆရာတို့20ရက်9လ2022မှာပြုလုပ်ရမှာဖြစ်ပါတယ်20ရက်နှစ်တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်ဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနေ့စဉ်ဆုံးကတ်တာတနေ့တစ်မျိုးမရိုးရအောင်နေ့စဉ်ဆုံးကတ်တယ်ဆိုတာကုသိုလ်လည်းရတယ်ကုသိုလ်စုပြီးသားလည်းဖြစ်တယ်လူတယောက်ကကုသိုလ်တွေများလာရင်ကိုယ်နှကောင်းနှမြတ်တွေကစောင့်ရှောက်စေတယ်နှကောင်းနှမြတ်တွေကကိုယ်ကိုကူညီပေးစေတယ်အဲ့တော့ဆရာတို့နေ့စဉ်ကုသိုလ်ရေးတွေလုပ်ဖို့အရေးကြီးပါတယ်နော်ဆရာတို့20ရက်နှစ်မှာဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုမနက်9နာရီကနေမနက်17နာရီခွဲတွင်းပေါ့နော်ဆိုထမင်းနဲ့တကွလက်ဖက်တုပ်ကတ်လူရမှာဖြစ်ပါတယ်လက်ဖက်တုပ်ပါဆိုင်ရတုပ်ပြီးသားဝယ်ကတ်လဲရတယ်ကိုယ့်အကိုအိမ်မှာတုပ်လဲရတယ်အစင်ပြေလို့တုပ်ပါလက်ဖက်တုပ်ဖြစ်ရင်ပြီးရပါပဲလက်ဖက်တုပ်တပကံရဲ့ဆိုထမင်းရဲ့ဆရာတို့ပြီးရင်ရင်နွေးချမ်းပေါ့နော်လက်ဖက်6ရင်နွေးချမ်းတကွရဲ့ပြီးရင်စီမီရဖြူရောင်နှစ်တန်ရဲ့နော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပူဇော်မယ်ပူဇော်ပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့မျက်နာကိုပေါ့နော်အရှိတ်ဘက်ကိုမျက်နာမူပြီးတော့ပေါ့နော်အရှိတ်ဘက်ကိုမျက်နာမူပြီးတော့24ပစ္စည်းအကျင့်ကို12ခေါက်ရွတ်ပါမယ်12ခေါက်နော်အရှိတ်ဘက်ကိုမျက်နာမူပြီးတော့24ပစ္စည်းအကျင့်ကို12ခေါက်ရွတ်ပါမယ်ရွတ်ပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့ဒီရတရားလေးပြုလုပ်လို့ပြီးပါပြီပြုလုပ်ပြီးပြီဆိုတာနဲ့စူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို12ရက်နေ့မှာလက်ဖက်3နဲ့ရင်နွေးချမ်းကတ်လူပူဇော်ပါတယ်ပူဇော်ပါသောကတ်လူပူဇော်ပါသောစေတနာတရားတရားမေတ္တာများကြောင့်တပည့်တော်သည်ငွေမဝင်ဖြစ်နေတဲ့ဟာတွေပါပြောက်စေပြီးတော့ပေါ့နော်ငွေများများဝင်ပါစေငွေမြမြဝင်ပါစေဆိုပြီးတော့ဆရာတို့ဆူတောင်းမယ်ကိုဖြစ်စေခြင်းနဲ့ဆန္ဒတစ်ခုရှိရင်လည်းဆူတောင်းလို့ရပါတယ်နော်ဆရာတို့ဒီကဆူတောင်းပြီးပြီဆိုတာနဲ့ဒီရတရားလေးပြုလုပ်လို့ပြီးပါပြီပြီးတော့ဆရာရဲ့ဒီဘေးဒင်ထူးမြအောင်ဆိုတဲ့ page ကို like မလုပ်ရသေးရင် like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဆရာ page ကို like လုပ်ထားပေးပါဒါမှဆရာနေ့စဉ်တင်ပေးတဲ့ရတရားတွေကိုတွေးရမှာဖြစ်ပါတယ်ဆရာနေ့စဉ်တင်ပေးတဲ့ရတရားတွေကိုဒါတိတိချာချာ like လုပ်ပါငွေဝင်စေရမယ်လို့ဆရာအာမခံပါတယ်နော်ပြီးတော့ဆရာအရေးကြီးရမှာကျင်တာဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းမိတ်ဆွေဆွေမျိုးတွေကိုလည်းမျှဝေပေးပါเนาะဒီရတရားလေးကို share ပါဒီဗီဒီယိုလေးကို share ပြီးတော့မှဒီရတရားလေးကိုပြုလုပ်ပေးပါเนาะဆရာတို့တပတ်အတွင်းမှာပဲငွေမဝင်ဖြစ်နေတဲ့လူတွေတောင်မှငွေတိတိတတလေးကိုဝင်လာပါလိမ့်မယ်လို့ဆရာအာမခံပါတယ်တပတ်အတွင်းမှာပဲငွေဝင်စေမဲ့ရတရားလေးဖြစ်ပါတယ်เนาะ
ဒီ area လေးကိုလုံးမယ်ဆိုရင်ဒီ video လေးကို share ပြီးတော့ဒီ area လေးကိုပြုလုပ်ဆောင်ရွက်ပေးပါနော်ပြီးတော့ဆရာတို့ခုနှစ်လပိုင်းတစ်လလုံးပေါ့နော်ငွေဝင်ကျန်းကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေအယောင်ဝယ်ကောင်းကျင်တဲ့သူတွေအကျွေးကျင်တဲ့သူတွေအကျွေးပြန်ရကျင်တဲ့သူတွေဆရာစီမှာ area လာအပ်လို့ရပါပြီဆရာစီမှာ area လာအပ်တဲ့လူတွေအကုန်လုံးကိုဆရာကငွေဝင်စေရန်အာမခံပါတယ်အာမခံပြီးတော့ area ပြုလုပ်ပေးမှဖြစ်ပါတယ်နော်ဆရာစီမှာ area အပ်ကျင်နေဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ page messenger ချက်ပေါက်မှာဆရာနဲ့ direct ဆက်သွယ်လို့ရပါတယ်ဆရာနဲ့ direct ပြောလို့ရပါတယ် page messenger ချက်ပေါက်မှာ area လာအပ်လို့ရပါတယ် area အပ်တဲ့လူတွေအကုန်လုံးကိုငွေဝင်စေရန်အာမခံပါတယ်အာမခံပြီးတော့ငွေဝင် area တွေကိုပြုလုပ်ပေးတာဖြစ်ပါတယ်ငွေဝင်စေမဲ့အဆောင်တွေလည်းဆရာစီမှာလာဝယ်လို့ရပါတယ်အဆောင်ဆွဲကြိုးတို့အဆောင်လက်ကောက်တို့ငွေဝင်ပတ်စံအိတ်တို့လည်းဆရာရောင်းပေးနေပါတယ်အစွမ်းထက်တဲ့ငွေဝင်ကျန်းစီမဲ့အဆောင်တွေလည်းလာဝယ်လို့ရပါတယ်ငွေဝင်ကျန်းစီမဲ့ area တွေလည်းလာအပ်လို့ရပါတယ်နော်ဆရာတို့20ရက်နေအတွက် 2D 3D ထိုးရလူတွေအတွက်အကျိုးပေးကဏ္ဍလေးရတော့96893ဖြစ်ပါတယ်9ရက်6ရက်8ရက်9ရက်3ရက်ဖြစ်ပါတယ်5689590ဖြစ်ပါတယ်ဒီကဏ္ဍ၅လုံးကိုခွေထိုးလို့လည်းရပါတယ်ဒါမှမဟုတ်ကိုကြိုက်တဲ့ကဏ္ဍ၃လုံးကိုရွေးပြီးပတ်ပြီးတော့ထိုးလို့လည်းရပါတယ်နော်ကိုကြိုက်လို့ညံရှိလို့အသုံးချလို့ရပါတယ်20ရက်နေ့အတွက်ရှောင်းမှာ20ရက်နေ့မှာအမဲသားမစားပါနဲ့အမဲသားကိုရှောင်းမှာ20ရက်နေ့မှာဒီလက်ဖက်တုပ်ရတရားကိုကတ်လူကြတဲ့ခုနှစ်ရက်သားသမီးအားလုံးငွေမြမြဝင်ပါစေငွေများများဝင်ပါစေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်on yourself.